ဆာလံချံခန်းကြီး52ဒါဝိဒ်သည်အဟိမလက်အိမ်သို့ရောက်ကြောင်းကိုအေဒုံအမျိုးသားဒေါဂသည်ရှောလူထံသို့လာ၍ရှောက်သောအခါဆက်ဆိုသောဆာလံအငယ်1မှ9အာချီသောအချင်းလူတင်သည်သူအကျိုးကိုဖျက်ချင်းအမှု၌အဘယ်ကြောင့်ဝါကြောသနည်းဘုရားသခင်ဂျူနာတော်သည်အစင်မပြတ်သည်တင်းရှာသည်ထက်သောတင်တုံးကဲ့သို့လှည့်စားသည်ဖြင့်သူအကျိုးကိုဖျက်ချင်းအမှုကိုပြည့်စုတတ်၏တင်သည်သူစရိုက်ထက်ဒူးစရိုက်ကို၎င်းဖြောင့်မတ်သောစကားထက်မှုသာစကားကို၎င်းသာ၍နှက်သက်တတ်၏အိုးလှည့်စားတတ်သောရှာတင်သည်ပျက်စီးသောစကားရှိသည်မြတ်တို့ကိုနှက်သက်တတ်၏အကယ်စင်စစ်ဘုရားသခင်သည်တင့်ကိုအစင်မြဲချိုးဖြက်ပယ်ရှင်းလျက်တင်ဤနေရာတဲကနှင်ထုတ်၍အသက်ရှင်သောသူတို့ဤနေရာတဲကနှုတ်ပြစ်တော်မူမည်ဖြောင့်မတ်သောသူတို့သည်မြည်၍ကြောက်ရွံ့ကြလိမ့်မည်ဘုရားသခင်ကိုမခိုးလုံမိမိအဥ္စာကြော်ဝါခြင်း၌ကူးစား၍မိမိဒူးစရိုက်၌ခိုင်ခံသောသူကိုကြည်ပါဟု၍သူ၌ရဲကြလိမ့်မည်ငါမူကားဘုရားသခင်ဤအိမ်တော်၌စိန်လန်းသောတန်လွင်ပင်ကဲ့သို့ဖြစ်၍ဘုရားသခင်ဤကုဏတော်၌ကာလအစဉ်မြဲကူးစားမည်ကိုရောစီရင်တော်မူသောကြောင့်အကျွန်ုပ်သည်ကိုရောကိုကာလအစဉ်မြဲချီးမွမ်းပါမည်ကောင်းမြတ်တော်မူသောကြောင့်ကိုရောဤတန်ရှင်းသူတို့ရှိမှနာမတော်ကိုမျှော်လင့်ပါမည်